ကျန်လေးကနောင်နောင်ဆန်းဖလာဝါကြီးပါတယ်ကျွန်တော်တို့တစ်ခါတော့ကပြဿတစ်ခုရက်ကြည့်သွားဆိုပြဿထဲမှာကျွန်တော်နောက်ခံသေးအနေနဲ့ဆိုထားပါတယ်အဲ့ဒီကျန်လေးကိုနောင်ဆန်းကြည့်ပါဦးခင်ဗျာ ¿Qué es lo que me ha llamado?